ကိုကာကိုလာကုန်ပြီးတော့ကျွန်တော်ရိုက်တော့မယ်နော်ကိုကာကိုလာကိုလျှော့ပါလို့ကျွန်တော်ယူဆပါတယ်တခါတည်းရန်တောက်တာလေးမြေမော်ရောက်လို့တစ်ခွက်လောက်တောက်တာအကြောင်းမဟုတ်ပါဘူးနေတိုင်းတော့ဆရာတို့ကိုကာကိုလာမတောက်ရင်ကောင်းကျွန်တော်တို့ကတားလို့ရတယ်ကျွန်တော်တို့ကသိတယ်မသိတာကလေးတွေပဲကလေးတွေကျွန်တော်တူလေးတွေဘလို့ကညမရဘူးကိုကာကိုလာရဲ့အသက်အသေးဆိုတာအဲ့ဒါကျွန်တော်တော်တော်ကရောက်တယ်ဆရာတို့အ
ကျွန်တော်တို့ကကျွန်တော်တို့အထောက်ဆောင်မဲ့ကျွန်တော်ရိုက်ပါ CD MRI အကောင်းဆုံးဖြစ်တယ်ကျွန်တော်ရဆာ့ချ်ဒီမှာလုပ်ပါတယ်လက်တွေ့ဘဝမှာတော့ဆရာတို့ဖက်တီလီဗာတစ်ခုတည်းနဲ့တော့ယူဒုံနီတူကိုဖော်ကျွန်တော်တို့ကကျွန်တော်တို့အထောက်ဆောင်မဲ့ကျွန်တော်ရိုက်ပါ CD MRI ဆိုတာတကယ်ခုနကပြောတဲ့ဖိုင်ဘရိုစကင်လိုမျိုးပဲသူကလုတ်ပလိုက်တာသူကတကယ်အလက်စထရိုဂရာဖီနဲ့တွားတယ် MRI is the best ပဲအကောင်းဆုံးပဲဆရာတို့လက်တွေ့ပေါ်မှာလည်းမလုတ်ပါဘူး research ရှင်ပါပဲကျွန်တော်လုတ်ပါတယ်အဲ့နိုင်မင်းစစ်မကရီကလည်းဖိုင်ဘရိုစစ်ရှင်ရှိကိုကြည့်တာပါကျွန်တော်ကက ဒါကနပဲလီဗာပါစီအကောင်းဆုံးအလက်ထရိုစကရာဖီနဲ့ဖိုင်ဘရိုစစ်ကိုအကောင်းဆုံးကြည့်ခြင်းနော်ကျွန်တော်တို့ကနော်ပါလေ MRI the best ပဲအကောင်းဆုံးပဲအဲ့ဒါပဲမှတ်ထားလိုက်ပါဒါကပါလေကျွန်တော်ဒါဘာတွေလုပ်ညာလဲဖိုင်ဘရိုစစ်ရှင်ရှိကိုလိုက်ကြည့်ဖိုင်ဘရိုစစ်ရှင်ရှိကိုဆရာပါလက်ကြည့်လို့ရလဲတစ်စကိုးနဲ့ကြည့်လို့ရတယ်နှစ်ကျွန်တော်တို့ကဘောင်းမကာစနစ်ရှိလို့ရဘာမှကျွန်တော်နိ